Afghanistan ma POP ye nout twat mu atwa tamda Joe Biden ha pyin pyin than than wei phan mu mya ne yin sain ka ya bi me de ne a ja ma ro sit tan khan ne ya se Afghan ma sain kho mu mya ne yin sain ne ya se phit bi Biden ne American ga ro khat khe de kala de khu a song tat ma po mu a pyu tabo saung ne sa myan na de de khu ko phwin le nai ka ba le 2022 ခုနှစ် August 26 ရက်နေ့ကကပူးလေစိအဝမှာဘုံခွဲတိုက်ခိုက်မှုကြောင့်တေဆုံးခဲ့ရတဲ့ American စစ်သည်73ဦးအတွက်ဝမ်းထဲကျေကွဲကြောင်း Biden ကရေးသားဖော်ပြခဲ့ပေမဲ့ American ရဲ့အရှိကြဆုံးစစ်ပွဲပြီးဆုံးခဲ့တဲ့နှစ်ပတ်လည်နေ့ကိုတော့တနက်ကိုင်းဆောင်ခွင့်နဲ့ဒီမိုကရေစီရေးပြဿနာတွေရှိနေတဲ့နိုင်ငံမှာအထိမ်းအမှတ်ပွဲကျင်းပဖို့မတိကျိုးကြုံပြုနေခဲ့ပါတယ်နှစ်ပတ်လည်အထိမ်းအမှတ်အဖြစ်လက်နက်ကိုင်တပ်ဖွဲ့များသို့တဝန်လွာပေးပို့ခဲ့ရမှာကာကွယ်ရေးဝန်ကြီး Lloyd Austin ကစစ်ပွဲအတွင်းကြာဆုံးခဲ့သော American တပ်ဖွဲ့ဝင်2462ဦးအားဂုံပြုခဲ့ပြီး Taliban စစ်သွေးကြွာများလက်အောက်မှာတဖန်ပြန်လည်ကြားရောက်ခဲ့ရတဲ့ Afghan ပြည်သူတွေအတွက်ပုံမတောက်ပတဲ့အနာဂတ်ကိုတည်ဆောက်နိုင်ဖို့ American ရဲ့ကြိုးပမ်းမှုများအတွက်ချီးကျူးဂုံပြုခဲ့ပါတယ်ကျွန်တော်တို့နိုင်ငံရဲ့ဆယ်စုနှစ်နှစ်ခုကြာအာဖဂန်စစ်ပွဲကိုပြန်ကြည့်တဲ့အချိန်မှာလူအတော်များများအဖို့စစ်ပွဲရဲ့ကုန်ကျစရိတ်နဲ့သူတို့ရဲ့စွန့်လွတ်အနစ်နာခံခဲ့မှုတွေအတွက်ခက်ခဲတဲ့မေးခွန်းတွေရှိနေတယ်ဆိုတာနားလည်ပါတယ်လို့စစ်ပွဲအစောပိုင်းမှာတပ်ဖွဲ့ဝင်တွေကိုဦးဆောင်ခဲ့သူအော့စတင်ကပြောကြားခဲ့ပါတယ်။ Biden ဟာအာဖဂန်စစ်ပွဲကိုနှစ်ရှည်လာများဝေဖန်ခဲ့သူဖြစ်ပြီးတာမန် American လူမျိုးများအတွက်အကြမ်းဦးစားပေးကိစ္စများမှာအာယုံထွေပြားစေတဲ့ကိစ္စတစ်ခုအဖြစ်ရှုမြင်ပါတယ်။